တကယ်ကိုအဲ့ဒီလိုဂျုံလေးဆန်ဆန်နဲ့အကျံပြောမှုဖြစ်ပေါ်မယ်လို့တကယ်ကိုကျွန်တော်မမျှော်လင့်ခဲ့ပါဘူးရှင်းလည်းမတင်နာခဲ့ပါဘူးအဲ့လိုမမျှော်လင့်ဘဲနဲ့ကျွန်တော်တို့တွေအလုံးလူစုခွဲပါပြီးပြန်ပါမယ်လို့ပြောတဲ့အချိန်ကျမှအဲဘယ်မှမသိတဲ့လူစုတွေကြောင့်ကျွန်တော်တို့ရတဲ့ဘက်တွေကအချမ်းပတ်နေနေဖြုတ်ခွင်းမှုပုံစံမှာကျွန်တော်ဖြစ်သွားခဲ့ရတယ်။အဲ့တော့ဟိုဂျီဖြစ်ရကအင်မတန်ကိုရုပ်ဆိုးပါတယ်။ကျွန်တော်ဆိုလို့ရှိရင်လည်းအင်မတန်ရုပ်ဆိုးကြီးတယ်ဆိုတာနဲ့ခန်းစည်းရင်ခံခဲ့ရတယ်။ဆိုင်နဲ့ခံခဲ့ရတယ်။ဆိုတော့ဟိုကျွန်တော်အနေနဲ့ပြောချင်တာကရဲတွေကမြန်မာနိုင်ငံရတဲ့ဘက်ကဘလောက်ပဲနိုင်ငံတကာကနေအီဝါနေလာပြီးတော့တင်တဲ့ပြပြတကယ်တမ်းလုံထုံးလုံနေတဲ့ကြော်ပြီးတော့ဖြုတ်ခွင်းမှုတွေကရှိနေသေးတယ်။သူတို့ရဲ့အချင်းစီရိုက်မှာဖြုတ်ခွင်းမှုတွေမှာအဲပို့ပြီးတော့လုံထုံးလုံနေတဲ့ပို့ပြီးတော့လုံနေတာတွေရှိသေးတယ်လို့ကျွန်တော်တို့ယူဆပါတယ်။အဲ့တော့မနေ့ကဖြစ်ပေါင်းမှုကတကယ်ကိုဘာဖြစ်လာပါလဲ။ရုပ်ပြက်ပါတယ်။